လို့အားလုံးပဲမင်္ဂလာပါ။ခု reading လေးတစ်ခုလုပ်ပေးခြင်းပါနော်။ဒီ ancestral healing နဲ့ပတ်သက်တဲ့ reading ပေါ့နော်။ကိုယ့်ရဲ့အဆောက်အအုံတွေနော်။အဆောက်အအုံတွေစီကနေပြီးတော့ healing ခံယူတဲ့ plan လေးကိုမို့လုပ်ပေးထားတယ်ပေါ့နော်။အဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့။အဲ့ဒါနဲ့ပတ်သက်ပြီးတော့ reading လေးတစ်ခုလုပ်ပေးခြင်းပါလေ။အဲ့တော့အဲ့ဒီ reading လေးမှာကပေါ့နော်အဲ့တော့မိုးကခန်တယ်လေးရယ်ဟာရော်လေးရယ်ပေါ့နော်အဲ့တော့ဟို plan တွေယူကြတဲ့လူတွေကသိလိမ့်မယ်ပေါ့နော်အခု plan သမားလေးအတွက်လည်းမပေးရသေးဘူး plan ယူခြင်းတဲ့သူတွေအတွက်လည်းနမူနာပုံစံမျိုးလေးလည်းဖြစ်အောင်အားလုံးရဲ့အဆောက်အအုံတွေကို connect လုပ်ပေးမယ်နော် collective reading လေးလုပ်ပေးတော့မှာဖြစ်ပါတယ်အရင်ဆုံးပေါ့နော်မိုးက ancestor အကြောင်းကိုအရင်နည်းနည်းပြောပြပေးမယ်နော်မိုးတို့တွေက ancestral reading လုပ်တဲ့အချိန်မှာနော်ကိုယ့်ရဲ့အဆောက်အအုံတွေကိုယ့်ရဲ့ဘဝဆက်ဆက်ကတောဆက်ခဲ့တဲ့အဆောက်အအုံတွေပြီးတဲ့အခါကျတော့ပေါ့နော်ကိုယ့်ရဲ့ဘိုးဘွားဘီဘဲနေပေါ့နော်အဲ့တော့အဆောက်အအုံဆိုတဲ့နေရာမှာအဆောက်အအုံ၃မျိုးရှိတယ်ပေါ့နော်အဲ့တော့ဒီအဆောက်အအုံ၃မျိုးဆိုတာတစ်မျိုးကကိုယ့်ရဲ့မိသားစုဝင်တွေတဲ့အဆောက်အအုံဒုတိယတစ်မျိုးကဒီ guidance အဆောက်အအုံတွေ spiritual ပေါ့နော်ဟိုပေါ့ကိုယ့်ရဲ့ဒီ spiritual အလုပ်တွေကိုလုပ်ပြီးတော့ဟိုပေါ့နော်ထွက်ရပေါက်သွားတာမျိုးပဲဖြစ်ဖြစ်ဒီတမာရီအားတွေနဲ့ပေါ့နော်တကယ်ကိုကောင်းမွန်တဲ့အဆောက်အအုံတွေရှိတယ်နော်ဒီ spiritual မှာဆောက်ရှောက်တဲ့အဆောက်အအုံရဲ့နောက်တစ်မျိုးကတော့ပေါ့နော်ဒီအရာဝတ္ထုတွေလူတွေပစ္စည်းတွေအမည်နာမတွေစကြာဝဠာတွေနော်အဲ့တော့အိမ်ဟိုပါပေါ့သစ်ပင်တွေအရာလို့တွေကိုဆောက်ရှောက်တဲ့အဆောက်ရှောက်ဆိုပြီးတော့ရှိပါတယ်เนาะအဲ့တော့အဆောက်ရှောက်တွေရှိတယ်နောက်တစ်မျိုးကတော့ animal spirit တွေပေါ့เนาะအဲ့တော့ဒါတွေကတော့နည်းနည်းလေးဟိုပေါ့ဟိုအဆောက်ရှောက်တွေတော့အာမခံဆိုရင်တော့မနည်းနည်းလေးတော့အဲဟိုအရန်အားကောင်းတဲ့အဆောက်အအုံတွေလည်းရှိတယ်ပေါ့နော်။ဒါကတော့ motion ပြပေးတာပါ ancestral healing ဆိုတာပါလဲပေါ့နော်။အဲဒီအဆောက်အအုံတွေ lineage ပေါ့နော် family မိသားစုဝင်တဲ့ကိုယ့်ရဲ့အဖေမေတွေရဲ့အဖေမေတွေပိုးပွားပြီးပင်နေစီရနေပြီးတော့ဒါတွေပေါ့နော်။မိုးဝင်ငယ်ကြုံခဲ့တဲ့ trauma တွေဘာတွေပေါ့နော်။အပြီးတဲ့အခါကိုယ်တွေအိမ်မိသားစုစီရနေရလာတဲ့ပေါ့နော်ဒီအဆက်အဆက်တွေเนาะအဆက်အဆက်တွေအဲ abandon တွေเนาะဓာရီအားလုံးကိုပွင့်ထွက်စေဖို့အတွက်ဒီ program လေးဒီအဲ server လေးကိုပေါ့เนาะအဲ season လေးပေါ့เนาะဒီ season လေးကိုမိုးကလုပ်ပေးတာမျိုးဖြစ်ပါတယ်အဲ့တော့မိုးကပေါ့เนาะဒီ reading လေးမှာကပေါ့အခု reading မှာက ancestral reading ဖြစ်နေတဲ့အတွက်ကြောင့်မို့ပေါ့เนาะ ancestral reading ဖြစ်နေတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အဆောက်အအုံတွေအခုမိုးခုနဲ့လုံးမဲ့အဆောက်အအုံကဘယ်လိုမျိုးလဲဆိုတော့ပေါ့နော်ဒီ reading ဝင်ထောင်နေတဲ့သူတွေရဲ့ဘိုးဘွားဘီပင်နေเนาะအဖေအမေတွေဘက်ကဘိုးဘွားဘီပင်နေဘိုးဘွားတွေဘက်ကဘိုးဘွားဘီပင်နေဒီလိုမျိုးဘိုးဘွားဘီပင်နေအဆက်ဆက်စီကနေပြီးတော့ခုနဲ့လုံးတဲ့အဆောက်အအုံ reading ဖြစ်ပါတယ်เนาะအဲဒီ reading မှာကကိုယ့်ရဲ့အဆောက်အအုံတွေစီကလာမဲ့ message တွေအခုဘာလို့သိရမလဲဆိုတော့မိုးမသိသေးဘူးအဲ့တော့ဖတ်မယ်ပေါ့နော်အဲခန်တယ်ကနေဖတ်ပေးမယ်အဲဒီကိုယ့်ရဲ့အဆောက်အအုံတွေစီရနေဘာတွေပြောချင်လဲဆိုတဲ့ message မျိုးဆိုတာထပ်ပေါ့နော်အဲတော့အထူးသဖြင့် healing ဘက်ကိုပို့သွားတဲ့ message တွေကိုပေးပါမယ်ကောင်းမွန်တဲ့ healing energy တွေရအောင်ပေါ့နော်အဲတော့ဒီ reading မှာကပေါ့နော်ဟို left တို့ဘာလို့ပါကျင်လဲမပါကျင်လဲပါအောင်မမသိဘူးဒါပေမဲ့ကိုရဲ့မိသားစုပေါင်းအောင်မှာကြုံခဲ့ရတဲ့အခက်အခဲတွေစိတ်ဓာတ်ရင်းတွေဓာတ်ရအောင်ကို healing ဖြစ်သွားစေမဲ့ message မျိုးတွေဘာတွေသိခွင့်ရမလဲအဆောက်အအုံတွေကဘာတွေပြောချင်လဲကိုယ်လာပြီးတော့ဘာတွေ connect လုပ်ချင်လဲဆိုတဲ့ဟာမျိုးကိုဖတ်ပြီးတော့มาဖြစ်ပါတယ်အဲ့တော့ more reading လေးကိုစာကြမယ်ပေါ့เนาะဒါကနည်းနည်းလေးဟိုပေါ့ intro လေးပေါ့เนาะအဲ့တော့ဒီ collective ကိုနားထောင်နေတဲ့သူတွေကိုเนาะအဆောက်အအုံတွေเนาะအမွေးရဲ့ ancestor တွေဒီ collective ကိုနားထောင်နေတဲ့နားထောင်နေတဲ့ဒီ region ကိုနားထောင်နေတဲ့သူတွေစီကနေပြီးတော့ဗာ message ရဖို့ရှိလေသူတို့ကိုပေးခြင်းနဲ့အဆောက်အအုံတွေစီက message ဘာတွေသိရဖို့ရှိလေဒီမှာမြင်ရသလောက်ဆိုလို့ရှိရင်เนาะအဲဒီ reading ကိုနားထောင်နေတဲ့ collective သမားလေးတွေကို
ပထမဆုံးပေးခြင်းတဲ့ message ကရက်ပါတယ်เนาะဒါတစ်ခုခုမှာကိုကအလှန်လိုနေတာမျိုးရှိเนาะကိုရဲ့အလှန်လိုမှုတွေကဘေးကကိုရဲ့မိသားစုဝင်တွေเนาะကိုနဲ့ပတ်သက်တဲ့သူတွေကိုထိခိုက်စေတဲ့เนาะအဲကိုကရက်ဖို့အတွက်သူတို့က message ပြောခြင်းနေတယ်နောက်တစ်ခုပေါ့နော်အဲ့တော့သူတို့စီက message လို့ပြောရမယ်ဆိုတာထပ်ပေါ့နော်သူတို့ကကိုယ်ဘာတွေလုပ်ခိုင်းပေးခြင်းလဲပေါ့နော်အမျိုးသားတယောက်ရဲ့ energy ကိုရတယ်နော်အခုလာပြီးချိန်ဆက်တဲ့အမျိုးသားပေါ့နော်ဒီ quality ကိုနားထောင်နေတဲ့သူလေးတွေကိုဘာပြောကြလဲသူကတခုခုသတိပေးခြင်းနေရာမျိုးရှိနော်ထူးသဖြင့်ပေါ့နော်โอเคโอเคโอเคเออထူးသဖြင့်ပေါ့နော်သူ့ရဲ့ပေါ့နော်အခုရီတန်နားထောင်နေတဲ့သူတွေရဲ့ပတ်ဝန်းကျင်အနီးအနားမှာနော်ပတ်ဝန်းကျင်အနီးအနားမှာကိုယ်စောင့်ကြည့်နေကိုယ်ဒီ moment မျိုးပေါ့နော် EVI လို့ခေါ်ပါနော်မကောင်းတဲ့အမြင်တွေမကောင်းတဲ့အရာတွေနဲ့ဟိုပေါ့ကိုယ်သဘောမကျတဲ့သူတွေပေါ့နော်ဒီလိုလူတွေကိုသတိထားဖို့ပြောပြောရပေါ့နော်အဲသူ့ရဲ့ဆောက်ရှောက်တဲ့ပုံစံကကိုယ့်ရဲ့ production မှာအဓိကထားပြီးဆောက်ရှောက်ပေးရနော်ကိုယ့်ရဲ့အကာအကွယ်ဘက်ကိုသွားပြီးတော့အဓိကဆောက်ရှောက်ပေးတယ်ရေးသေးခွင့်ရမလဲ Okay. တချို့သူတွေပေါ့နော်တချို့သူတွေကကိုလုပ်နေတဲ့အလုပ်တွေကိုအာရုံမစိုးစိုက်နိုင်ဖြစ်နေတယ်လိုမျိုးတွေလဲဆိုတော့ပေါ့နော်တခုခုတားလုပ်လိုက်နောက်တခုခုသွားလုပ်လိုက်အဲ့လိုမျိုးပေါ့လုတ်ချင်လိုက်ဒါအများကြီးနဲ့ကြည့်မယ်နော်ဒါနဲ့ပတ်သက်ပြီးတော့အဆောက်အအုံကဘာပြောချင်လဲဆိုလို့ရှိရင်အဆင်ပြေသွားလိမ့်မယ်ဆိုတာမျိုးပြောရနော်အဆင်ပြေသွားလိမ့်မယ်ဆိုတာထက်နော်အလှင်မလုံနဲ့ပေါ့နော်ပြင်းပြင်းစီဖြစ်လာလိမ့်မယ်အလှင်မလုံနဲ့လို့ပြောရနော်ငါတို့ကမင်းကိုတဲ့ကာကွယ်ပေးနေတယ်တဲ့နော်အကာအကွယ်ပေးနေတယ်အဲ့ဒီကာကွယ်မှုလက်ခံမှုအတွက်စိတ်ကအဆင်နဲ့ပြင်ထားပါနော်အဲ့တော့တစ်ခါတလေကျရင်ကိုကအတင်းအကျပ်တွေလုပ်ယူတဲ့ဟာမျိုးတွေမလုပ်ပါနဲ့တဲ့လူတွေကိုအရင်အယုံအကြည်ပေးတာမျိုးနော်အဲ့တော့ Betray ရဲ့ energy ကိုရတယ်နော်ကိုယုံကြည်ရတဲ့လူတွေကိုသစ္စာဖောက်တာမျိုးပါမျိုးနော်အဲဒါမျိုးတွေနဲ့ပတ်သက်ပြီးတော့နော်အဲတင်ငန်းစာယူဖို့အတွက်လုံနေရပေါ့နော်တိတ်ပြီးတော့ပေါ့နော်အဲ့လိုမျိုးမျက်စိမှိတ်ပြီးယုံတဲ့အလုပ်တွေမလုပ်ပါနဲ့နော်ဒါအဆောက်အအုံတွေစီက message ကိုရဲ့မိသားစုလိုင်းတွေကနေမိတော့နော်ကျောက်တရားတွေကဘာတွေဖြစ်မလဲကိုထင်နေတယ်လို့မျိုးပေါ့နော်အချို့အရာတွေကကိုယ့်ရဲ့မိသားစုပေါ့နော်ဒီမှာဆိုရင်မိသားစုအတွင်းထဲမှာဆိုလို့ရှိရင်နော်
အဲ့တော့ကိုကယုံကြည်ထားတဲ့အရာနော်ကိုထင်နေတဲ့ကိုယုံကြည်ထားတဲ့အရာတွေကတကယ်တမ်းကြတော့ပေါ့နော်တရားရကိုင်းတော့ဟုတ်မနေဘူးပဲနော်ဥပမာပေါ့နော်အဲ့တော့ဟိုဘယ်လိုမျိုးလဲဆိုတော့ပေါ့နော်အဲ့အထူးသဖြင့်ဒီမှာဆိုရင်ဒီ retail နားထောင်နေတဲ့သူတွေအတွက်က battery ရဲ့ energy တွေနော်ဘယ်လိုမျိုး connection တွေပို့ပို့ပြီးရအောင်နော်အဲ့တော့ကိုယုံကြည်ရတဲ့သူတွေအထူးသဖြင့်ဒီ video နားထောင်နေတဲ့သူတွေက trust မှာပြဿနာရှိနေနော်ယုံကြည်ချက်မှာနော်အဲ့တော့ကိုယ့်ရဲ့စိတ်ထဲမှာလူတွေကိုမယုံနိုင်မယ်နော်အဲ့တော့ကိုယ့်ရဲ့စိတ်ထဲမှာအဲ့တော့ကိုယ့်ရဲ့ ancestor အစောက်ရှောက်တွေစီအနေနဲ့ကိုယ်လက်ခံရရှိရတာကလွယ်လွယ်နဲ့မယုံတော့ဘူးနော်လွယ်လွယ်နဲ့ယုံကြည်ချက်မပေးဘူးနော်အဲ့လိုမျိုးလက်ခံရရှိထားတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဗာပြောချင်လေအဲ့ဒီယုံကြည်ချက်နဲ့ပတ်သက်ပြီးတော့ဟုတ်လွယ်မယုံတတ်တဲ့စိတ်နော်မင်းဟိုတဲ့ငါတို့ကတဲ့ကောင်းမွန်တဲ့အကာအကွယ်တွေပေးထားပြီးသားပဲတဲ့နော်အဲ့ဒီအကာအကွယ်တွေရှိတဲ့အတွက်ကြောင့်မဟုတ်ဘူးပေါ့နော်အဲ့တော့စိတ်ကိုအေးထားမယ်ပေါ့နော်အဲ့အရင်ကိုအဲ့လိုမျိုးလူတွေကိုမယုံကြည်တဲ့စိတ်တွေကိုရှော့ချမယ်နောက်တစ်ခုကကြတော့ပေါ့နော်ဒီအဆောက်အအုပ်တွေကလေနော်တော်လေတခုခုကိုဖွင့်ပေးဖို့ကိုယ်လုံးနေတယ်နော်ကိုယ့်ရဲ့ဘဝလမ်းကြောင်းမှာလမ်းကြောင်းတစ်တခုကိုဖွင့်ပေးဖို့အတွက်ကြိုးစားနေနော်အဲနောက်ွယ်မှာအလုံးလုံးနေဆိုတဲ့အတိတ်ပဲနော်အဲ့တော့ကိုကမမြင်ရဘူးမမြင်ရတိုင်းလည်းမရှိနေတာမဟုတ်ဘူးနော်အဲ့မသိတိုင်းလည်းမရှိတာမဟုတ်အဲ့တော့အဲ့ဒါလေးနားလည်ဖို့လိုတယ်နော်အဲ့တော့အခုကိုယ့်ရဲ့အထူးသဖြင့်အလုတ်အကင်ကိုမြင်တယ်နော်အဲ့တော့ဒီ retail နားထောင်နေတဲ့သူလေးတွေအတွက်အလုတ်အကင်မှာနော်နည်းနည်းလေးပေါ့နော် blockage တွေနော်အလုတ်အကင်မှာပိတ်ဆို့နေတဲ့ဟာလေးရှိတယ်အထူးသဖြင့်နော်အဲ့တော့ changes ပေါ့နော်အပြောင်းလဲပေါ့နော်အပြောင်းလဲမှာตัวอั่วสิ่งหนูเนี่ยเนาะมึงบ่าวเมียนเลยส่วนนิกกะนันเมียนเนาะนิกกะนันเออดีอายุปิ้วได้อย่างส่วนนมัดนิกกะนันหน่าละหน่ะเนี่ยเนาะหน่าละหน่ะปั่นหน่ะเนี่ยเนาะอจาต้องส่วนอหน่ะเนี่ยไปเนาะไอ้อโชตูฤตัวก็เนเนดีบล็อกเกจเป่งเนี่ยตัวฤตัวก็หน่ะเนี่ยปะเนาะเมียนน้องตูฤตัวก็หน่ะละเนาะที่แต่ปูเมียนหน่ะหน่ะปั่นหน่ะแยกดีอะด้วยมาเว้ยเนาะอลุกันเนี่ยปะตะเดเป่งสู้หมู่ฤชิ้นเล่นตัวเลยมั้ยทุกทีโอ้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 ทุกทีเยซ้ายนี่เนาะเยซ้ายนี่มีซ้ายนี่เนาะเออคันซ้ายยาบีกวนไฮซีสกอร์ปิโอแล้วก็อีริสเนาะอีริสก็ยาเลยซิงกูเน่เนาะซิงกูเน่สุดาเนี่ยก็นับมาอลุ่งเนาะလေရတအားတိုင်မလို့မအောင်ပြုလို့မရအောင်ဖြစ်အကူကနေစာပြီးတော့နော်နှစ်ပတ်နော်နှစ်ပတ်အတွင်းမှာငွေကြေးနဲ့ပတ်သက်ပြီးတော့အချို့သူတွေ blockage တွေပြီးဖို့ရှိတယ်ငွေကြေးပိုင်းဆိုင်ရာတွေအဆင်ပြေလာဖို့ရှိတယ်အထူးသဖြင့်နော်အဲ့တော့ကိုရရရှိတဲ့ငွေတွေပြင်ရတာမျိုးနော်နောက်တစ်ခုကကြတော့နော်အချို့သူတွေကကြတော့နော်အဲ့တော့ဟိုအဆောက်အအုပ်တွေစီကဘာမှဆက်ရလဲဆိုလို့ရှိရင်
ကိုစောင့်ဆိုင်းနေတဲ့သူတွေเนาะတခုကိုစောင့်ဆိုင်းနေတဲ့အရာเนาะအဲ့ဒီစောင့်ဆိုင်းနေတဲ့အရာမကြာခင်မှာဖြစ်လာတော့မယ်ဆိုတဲ့ message เนาะမကြာခင်မှာဖြစ်လာတော့မယ်အဲ့တော့အချို့သူတွေဆိုလို့ရှိရင်เนาะအဲ့တော့ပေါ့ကိုကပေါ့ကိုယ့်ရဲ့စိတ်ထဲမှာမလာသေးဘူးလားမဖြစ်သေးဘူးလားဆိုတဲ့အခါမျိုးပေါ့เนาะဒီလိုမျိုးဖြစ်နေတဲ့သူတွေအတွက် message ကဘာလဲဆိုလို့ရှိရင်เนาะနှစ်ပတ်စောင့်ပါเนาะနှစ်ပတ်အတွင်းမှာဖြစ်လာလိမ့်မယ်စတားရီစီကအဆောက်အအောင်ဒီစီကဘာမက်ဆေ့ချ်ရှာလိုက်ကလေးအဆောက်အအောင်ဒီစီကဟီးလင်းဖြစ်စေနိုင်မဲ့မက်ဆေ့ချ်လေးဘာရမလဲဘာတိပွင့်ရမလဲဒီမှာဆိုရင်ဘာလို့အာရုံပြုတ်မလဲဆိုတော့เนาะအဲ့ဇီရီပထိုးတွေနားမှာလေเนาะလူတွေအများကြီးရှိနေတယ်เนาะအဲ့တော့အဲ့ဒီနားမှာဥမာပွဲတခုခုဟိုထီးတန်နေတဲ့ပုံစံမျိုးတွေဘာမျိုးတွေလဲမသိเนาะအဲ့တော့အလှူအတန်းလောက်ရဖို့ရှိတယ်เนาะအလှူတန်းလောက်ရဖို့ရှိတယ်အဲ့ဒီအလှူကိုသွားလုပ်ဖို့အတွက်အဆောက်အအုံတွေတိုက်တွန်းနေတယ်เนาะအဲ့တော့သွားလုပ်လိုက်ပါအချို့သူတွေအတွက် message ပါเนาะအဲ့တော့အချို့သူတွေကမကိုက်နေတာမျိုးရှိရင်လည်းရတယ်ပယ်လိုက်เนาะနောက်တစ်ခုပေါ့เนาะလီเนาะအလီဝီပုံစံမျိုးတွေမြင်တယ်အဲ့တော့တနေရာမှာเนาะကိုကအလိုမျိုးပေါ့အချို့သူတွေတော့ကဒါကနမိတ်စကားပဲပေါ့เนาะအဲ့တော့ကိုရဲ့အဲတခုခုပေါ့เนาะကိုကရက်ဖို့အတွက်လုံနေတယ်ဒါပေမဲ့ကိုကရွေးရမယ့်အကြောင်းတရားပေါ့เนาะအကြောင်းတရားတစ်ခုပါနေလေနောက်တစ်ခုကကျတော့အချို့သူတွေတော့ကဘာလဲဆိုတော့ပေါ့เนาะကိုရှိတဲ့နေရာမှာလီအရန်တိုက်တဲ့နေရာပေါ့ပါလို့ပါလေအဲ့လိုမျိုးမှာရောက်သွားတာမျိုးเนาะအဲ့လိုမျိုးเนาะကိုလေဒီဘာတိုက်တဲ့နေရာတစ်ခုကိုရောက်သွားတာမျိုးဖြစ်နိုင်နေเนาะအန်စတာရေစီကဘာတွေသိခွင့်ရအောင်မလဲပြောပြပါဖိုင်ယာစီပန်โอเคအဲ့တော့ဒါကကွန်တန်နီအန်အန်ဂျီပဲเนาะအဲ့တော့တစ်ခုခုအနေနဲ့ပေါ့เนาะယူရီနော်ယူရီဟာဥပမာဆိုရင် judgment ဟာရီမှာဆို judgment energy မျိုးနော်အဲ့တော့အယူရီ energy မျိုးအချို့တွေဆိုလို့ရှိရင်နော်အဲ့တော့ဒါရှင်ပြန်ထမြောက်တဲ့ဟာမျိုးနော်တခုခုကကိုယ်ကိုလှုံ့နှိုးနေတယ်နော်ကိုယ့်ရဲ့အဆောက်အအုံတွေအချို့တွေဆိုရင်ညဘက်တီမှာဆိုလို့ရှိရင်နော်လန့်နှိုးနေတာမျိုးခဏခဏမကြခဏလန့်နှိုးတာမျိုးကိုတခုခုကနေနှိုးစုံနေတခုခုထလို့ရအောင်မယ်ဆိုတဲ့ဟာမျိုးเนาะအဲ့လိုအချိန်တွေမျိုးတွေဆိုမှုပြောချင်တာ meditation ထလို့ပါเนาะတရားထထိုင်တာမျိုးเนาะအဲ့လိုမျိုးပေါ့เนาะကိုကအလိုဝင်လေထွက်လေလေးမှတ်ပြီးတရားမှတ်တာမျိုးဒါမှမဟုတ်လေကိုလုံနေကြ guided meditation လို့မျိုးပေါ့เนาะထုတ်တာမျိုးလုပ်လိုက်ပါเนาะခဏလေးဝင်လာလိမ့်မယ်အချို့သူเนาะအဲ့တော့ခဏဝင်လာတဲ့နေရာနဲ့စာပြီးတော့เนาะပြောချင်တာခဏဝင်လာတဲ့နေရာနဲ့စာပြီးတော့5ရက်အတွင်းเนาะခဏဝင်လာရဲ့နေရာနဲ့စာပြီး5ရက်အတွင်းမှာเนาะโอเคပြောပါ5ရက်အတွင်းမှာဘာဖြစ်လာလို့ရှိလဲလူတစ်ခုလောက်ပါဖို့ရှိเนาะအဲ့တော့ကိုကအချို့သူတွေဆိုလို့ရှိရင်အဲ့ဒီအလူကိုလောက်ပြီးတာ ਨੇ เนาะကိုစီမှာရှိတဲ့အတိတ်ဘဝကအလူကိုပိတ်ဆို့နေတဲ့အရာတွေလည်းဖြစ်နိုင်တယ်ဒီဘဝမှာပိတ်ဆို့နေတဲ့အရာတွေပေါ့เนาะဒီလိုမျိုးဟာတွေကပွင့်ထွက်လာနိုင်မယ်ဘယ်နေရာမှာပွင့်ထွက်လာမှာလဲလို့ပြောလို့ရှိရင်
ခဏဝင်လာတဲ့သူတွေအတွက်က relationship နေရမှာเนาะအဲ့တော့ကိုယ့်ရဲ့မဟုတ်ဘောအဲဘယ်လိုပြောရမလဲဆိုတော့ relationship ဆိုတာနေရာမှာလဲဟိုပါရှိပါเนาะအဲ့တော့ကိုယ့်ရဲ့အဲချစ်သူတို့မဟုတ်ကိုယ့်ရဲ့အိမ်နောက်ဘက်နဲ့ပတ်သက်ပြီးတော့ဗောเนาะအဲ့တော့ဟိုအဖြေတစ်ခုခုသိရလိမ့်မယ်เนาะအဖြေတစ်ခုခုသိရလိမ့်မယ်နောက်တစ်ခုကပြောချင်တာဗောเนาะဒီ ancestral healing လုပ်တဲ့အချိန်မှာဗောเนาะဟိုအချို့တွေကဗောเนาะဟိုပိတ်ဆို့မှုဆိုတဲ့နေရာမှာလဲ relationship တယ်လေပိတ်ဆိုတာမျိုးလည်းရှိတတ်တယ်เนาะအဲဒီမှာဆိုရင်မို့ရပေါ့เนาะဒါခံတယ်မှာတော့ဒီထက်ပိုပြီးရကြတာမရှိတော့ဘူးအဲတော့မို့ပြောချင်တာကပေါ့เนาะဒီမှာပေါ့เนาะအချို့တွေဆိုလို့ရှိရင်ညဘက် okay okay မပေးသေးဘူးခဏလေးခဏလေးโอเคเนาะแล้วโหญาติบ่เนาะญาติมาบ่เนาะดีอมิวดาเดียวเตียถ่ายเนี่ยမျိုးมีอ่ะเนาะเออรีเทลน้าท่องเนี่ยตัวนี้เนี่ยอมิวดาฤทธิ์เลยဆိုလို့ရှိရင်โกเตียถ่ายนี่ได้เฉยญาติมาเนาะดีพยองไหนเลดีท้วงท่าได้ไอ้เนี่ยมาพี่รออะไรမျိုးบ่เนาะเซเลแทนนี่อะไรนี่เลยจ้าเนาะเออดีมาส่วนกูลาไปไอ้เฉยมาอ้าวๆลาเฉยเสร็จเลยเนาะกูเนี่ยดีซ้องตัวไปในตัวนี้ได้ก็เนาะอะไรမျိုးอ้าวๆด้วยเสียเนี่ยมีลาเฉยเสร็จเลยมั้ยตรุเสียเนี่ยมีတော့เมสเสจได้ยามมั้ยเนาะเมดิเทชั่นลงในเกมจ้าหาမျိုးမျိုးเออดีอเมียวตาเนี่ยอเมียวตาเนี่ยโมอ่ะบาเปอร์จนเลยว่าญาบัดเนาะ9ဆိုရယ်ခဏောင်းจ้าได้ญา9นาทีเนาะญา9นาทีเฉยมาเตียถ่ายน้ําမျိုးลงไปบาเนาะดีแยกบายอันทุทะเพดีนี้มาไปเพียงมะเนเพียงตะบักขาอะหลู3ရက်ด้วยมาไปดีรีเดียวน้าท่องไปเฉยนี้ซะไปแล้วเตียถ่ายไปบาแล้วโมเยดี ancestral healing ကိုအဲဝယ်ထားတဲ့လူတွေကမို့အတွက် meditation minute 30လုပ်ပေးထားတာရှိတယ်เนาะအဲ့ဒီမှာတကယ်ထူးခြားလိမ့်မယ်ပေါ့เนาะအချို့သူတွေအတွက်ကဘာလဲဆိုတော့လုံးဝအဆောက်အအုံတွေစီကနေချိတ်ဆက်ပြီးတော့ပေါ့เนาะအဲ့ meditation နဲ့အဆောက်အအုံတွေကရောက်လာတဲ့အချိန်นี้ဒါမျိုးတွေမှာပေါ့เนาะအချို့သူတွေပြောကြတယ်အလုံးဝပေါ့เนาะတကယ်ဟိုဟိုဖြစ်လိမ့်မယ်ပေါ့เนาะထူးခြားလိမ့်မယ်ပြီးပြောချင်ပါတယ်เนาะအဲ့အဆောက်အအုံတွေစီက message တွေရလိမ့်မယ်เนาะ healing တွေရလိမ့်မယ်เนาะအဲ့တော့ဒါကတော့ဟိုအတွက်ပါเนาะခံတယ်အတွက်ပေါ့เนาะအဲ့မို့အဲနောက်မှလည်းဟိုဟာလေးရှိသေးတော့ကတ်လေးနဲ့ပေါ့เนาะအဆောက်အအုံတွေစီက message ကိုခတ်ပြီးမယ်เนาะအထူးသဖြင့်ပေါ့เนาะဒါက ancestral healing message ဖြစ်လိမ့်မယ်เนาะကိုယ့်ရဲ့ healing ဘက်ကိုသွားတဲ့ message မျိုးเนาะก็ปาวสเตโอเคเนาะอาซาวชอบดิบาเบอร์เจนเลยเนาะแอนเซสเตอร์มาสเตอร์อะไรเนาะปอตอนอัตตาโอเคเนาะเปียวไปมั้ยเนาะเออดีวิดีโอน่าท่องนี่แหละดูเลดีเอตัวอาซาวชอบดิเสียเมสเสจนัมเบอร์1แชทอชู่ดิไม่เปียวอูเนาะยังโอปูลองนี่ได้เอเนอร์จีโอยาได้บาเบอร์เจนน่ะเลยสรอกတခုခုပေါ့နော်ကိုယ့်ရဲ့ life ဘဝတွေကိုမပျော်ရွှင်နေတဲ့သူတွေအတွက်ပြောချင်တာကနော်အဲ့တော့ကိုယ့်ရဲ့ဟိုပါပေါ့ဒီလိုမျိုးမို့ကိုယ်ဖွင့်ထားတဲ့တခြင်းဒီလို music လိုမျိုးလေးဖြစ်ဖြစ်နော်ကိုယ်အရင်ကအရင်ကြိုက်တဲ့ပျော်စရာကောင်းတဲ့ music တခြင်းလေးပဲဖြင့်ဖွင့်ပြီးတော့အဲ dance လောက်တာမျိုးပေါ့နော်ဒါမှမဟုတ်လေကိုယ်အဲ့လိုမျိုးပေါ့ relax လောက်တာမျိုးလုပ်ပြီးပါနော်အဲ့တော့တခြင်းနေ C ကနေ message လာလိမ့်မယ်အဆောက်အအုံတွေ C ကเนาะအဲ့တော့အထူးသဖြင့်ကပျော်စေခြင်းနေလေเนาะအဲ့ဒီဗီဒီယိုနားထောင်နေတဲ့သူလေးတွေကိုပျော်စေခြင်းနေအထူးသဖြင့်ပျော်ဖို့အတွက်လိုနေတယ်ဆိုတဲ့ဟာမျိုးเนาะအဲ့တော့ပျော်ဖို့အတွက်လိုနေတဲ့အတွက်ကြောင့်ပျော်စေခြင်းနေတဲ့အတွက်ကြောင့်မလို့ပျော်ရွှင်မှုကိုလက်ခံမှုအတွက်လုံးဝလုံးဝမမေ့ပါနဲ့เนาะအဲ့တော့အားလုံးပဲဟိုပေါ့เนาะဒီနားထောင်နေတဲ့သူလေးတွေနောက်တစ်ခုပြောခြင်းနေပေါ့เนาะဒါလည်းဆိုတော့ပေါ့เนาะဒီမှာပေါ့အထူးသူတွေကကြတော့ပေါ့เนาะအဲ့တော့ကိုယ့်ရဲ့ဘဝမှာလေးတော့မိခိုမှုတွေရှိရောကိုယ့်ရဲ့မိဘကိုယ့်ရဲ့ relationship သူတို့ကကိုယ့်တစ်ခုခုလှုပ်ပြီးတော့မှတစ်ခုခုပြီးတော့မှအဲတစ်ခုခုရတော့မှကိုယ့်ပျော်မယ်ဆိုတဲ့ဟာမျိုးမဟုတ်ပဲねပေါ့เนาะသူတို့ကမိခိုမှုကင်းတဲ့အခြေအနေတစ်ခုကိုမွေးရဲ့ reader နားထောင်နေတဲ့သူတွေ collective လေးတွေကိုပေးချင်နေတယ်အမိအခိုတွေကိုလျှော့ပါเนาะကိုယ့်ရဲ့စိတ်ကလုံးဝပေါ့เนาะအဲ့တော့ဟိုပေါ့ဟိုအိဗရာဟံပြောတယ်လို့ပဲပေါ့เนาะအဲ့တော့မို့လို့တွေကဟိုပေါ့ we are looking for the love all the round blue เนาะအချစ်ကိုနေရာမှားဝင်တဲ့နေရာတွေမှာရှာဖွေနေကြတယ်เนาะအဲ့တော့ဒီစကားလေးကိုပြန်ကြားတယ်ပေါ့เนาะအဲ့တော့
ဟုတ်တနည်းရလဲ reading တစ်ခုမှာအမှားတရားကိုပြောပြသေးရောဗောဒီကိစ္စကိုเนาะအဲ့တော့ဒါက ancestral healing မှာဆိုလို့ရှိရင်တော့ဗောเนาะအဆောက်အအုံတွေက collective သမားလေးတွေကိုအမိအခုကင်းစေခြင်းနဲ့ဘယ်နေရာမှာအမိကိုကင်းစေခြင်းလဲဆိုပျော်ရွှင်မှုပါနော်ကိုယ့်ရဲ့ပျော်ရွှင်မှုကိုအခြားသူတွေကမပေးပါနဲ့နော်ကိုကတကယ်ကိုထိုက်တန်တဲ့ပျော်ရွှင်မှုနဲ့ထိုက်တန်တဲ့ဆိုတဲ့သူတရားနော်အဲ့တော့လုံးဝ dancing energy လေးကိုပြန်ပြီး move ပါငယ်တော့ကကိုကတခြင်းလေးတစ်ပုဒ်ကြားတာနဲ့တအားပျော်ခဲ့ရတယ်ပေါ့နော်အဲ့တော့ဗာလဲဟိုအဲ့တခြင်းလေးရှိရလေနော်ဗာလဲ radio မှာတခြင်းထားထားရဲ့နဲ့ listen to the radio ဆိုတာလေအဲ့တခြင်းလေးကို channel ရတယ်ပေါ့နော်အဲ့တော့ရေဒီယိုကနေတချင်းလေးတစ်ပုဒ်ကြားရုံနဲ့ပျော်ခဲ့ရတဲ့အချိန်မျိုးပြန်စမ်းစားကြည့်ကြည့်ပါနော်အဲ့တော့ဒီအဆောက်အအုံတွေစီကပေးချင်တဲ့ message ကတော့ငွေရီတယ်မှာနားထောင်နေတဲ့သူလေးတွေကိုနော်ပျော်စေချင်တယ်နော်ပျော်ဖို့အတွက်လုံးဝလုံးဝမမေ့ပါနဲ့နော်သူတို့စီကနေဒါပေးချင်တဲ့ message ကပထမတစ်ချက်ကတော့ပျော်စေချင်တယ် Crown Chakra နော်အဲ့ဒါဦးဘောဒီရီတင်မှာနားထောင်နေတဲ့သူတွေကပေါ့နော်အချို့တွေဆိုလို့ရှိရင်ဒီ spiritual line တွေလိုက်နေတဲ့သူတွေရှိတယ်ဒီ meditation တွေလုပ်နေတာဒီเนาะအများကြီးပဲပေါ့နော်ဒါမျိုးတွေရှိတယ်အဲ့တော့အချို့သူတွေပြောကြတာဒီက crown chakra လို့ပြောတဲ့အတွက်ကြောင့်မလို့သူတို့ရဲ့ခြေစက်မှုက crown ကနေလာတာပေါ့မို့ဆိုလို့ရှိရင်လည်းဒီ channel လင်းယူတဲ့အချိန်တွေမှာပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်း meditation လုပ်နေတဲ့အချိန်မှာ crown ကတအားပေါ့နော်ဒီလိုမျိုးလှုပ်ညွှာနေတဲ့ဒီငယ်တဲ့ကနေပေါ့နော်ဟိုလိုမျိုးလေးလေဂျော်စီယော်စီဖြစ်တာလေတန်ကလင်းဖြစ်တာမျိုးเนาะဒါမျိုးတွေဖြစ်တယ်เนาะဒါ energy ရဲ့တွာလာမှုတွေပါပဲเนาะအဲ့တော့စူးစမ်းတော့မဟုတ်ပါဘူးအဲ့တော့သူတို့ရဲ့ချိတ်ဆက်မှုတွေကဒီကနေလည်းလာတတ်တယ်เนาะအဲ့တော့အချို့သူတွေဆိုလို့ရှိရင်ပြောကျင်တယ်เนาะအဆောက်အဦတစ်ခုเนาะ Okay ခဏလေးเนาะမူ channel ယူနေလို့เนาะဆိုတောင်းဝတ်ပြုမှုတွေကနေပြီးတော့အဖြေတွေရလာလိမ့်မယ်တဲ့နော်အဲ့တော့ကိုယ့်ရဲ့ဆိုတောင်းမှုဝတ်ပြုမှုကိုလုံးဝအာရုံစိုက်ပေးပါနော်ကိုယ့်ရဲ့ဆိုတောင်းမှုဝတ်ပြုမှုတွေကနေပြီးတော့အဖြေရလာဖို့ရှိတယ်အချို့တွေဆိုလို့ရှိရင်နော်အဲ့တော့ကိုယ်အိမ်မက်တွေထဲမှာအလိုအဆောက်အဦတွေနော်အဲ့လိုမျိုးတွေအကြီးတွေတွေကိုရောက်နေရမျိုးတွေနော်ဒီရအချို့တွေဆိုဒီ healing ဟိုဟာကိုလုပ်ပြီးပြီဆိုလို့ရှိရင်နော်မိုးရဲ့ healing meditation ကိုနားထောင်ပြီးပြီဆိုလို့ရှိရင်တော့ဗောနော်အဲ့ဒါတွေချိတ်ဆက်လာလိမ့်မယ်နော်အဲချိတ်ဆက်လာလိမ့်မယ်အဲ့ဒါအထူးဆန်းအနေနဲ့ဟိုဗောအတိန်ဆွဆွဲလန်းလန်းဖြစ်ရမယ့်ဟာမျိုးမဟုတ်ဘူးအားလုံးက healing process လို့ပဲလက်ခံပေးဖို့လည်းလိုသေးတယ်ဗောနော်ဒီမှာဆိုရင် pay attention to your idea ရယ်နော်အချို့တွေအတွက်က idea အစ်တတွေရလာလိမ့်မယ်နော်အဲ့တော့ကိုယ့်ရဲ့အဆောက်အအုံတွေစီကနေပြီးတော့ကိုယ်အကျဉာဏ်အသစ်တွေရလာဖို့ရှိတယ်။လုပ်ငန်းအသစ်တွေလုပ်ရဖို့ရှိတယ်နော်။အဲတော့ဒီမှာဆိုရင် divine ကလည်းကိုယ်ကိုဆောက်ရှောက်ပေးနေတယ်။ core box ကတော့တည်တဲ့အတိုင်းပဲပေါ့နော်။ core box ဆိုတဲ့ကလေးအရာဆိုလို့ရှိရင်ကိုယ့်ရဲ့စိုးရိမ်မှုတွေအားလုံးကိုစာရွက်ထဲမှာရေးချပါ။ဖြစ်နေတဲ့ဟိုပေါ့စိတ်ထဲမှာဆန္ဒတွေလူကျင်ဆန္ဒတွေစာအုပ်ထဲမှာရေးချပါစာရွက်လေးတစ်ရွက်မှာရေးချပါเนาะရေးပြီးပြီဆိုတာနဲ့ဒီပေါ့เนาะမိုးကဘာလို့စေချင်လဲဆိုလို့ရှိရင်เนาะအစိမ်းအောင် box လေးတစ် box ကိုမြင်တယ်ပေါ့เนาะအစိမ်းအောင်ရှိတဲ့ box လေးဒုံမမို့လို့ရှိရင်လည်းအစိမ်းအောင်အဲစာအိတ်လေးဒါမှမဟုတ်လည်းအစိမ်းအောင်စာရွက်လေးကိုခောက်တာမျိုးအဲ့ထဲမှာထည့်ပြီးတော့เนาะအဲ့တော့ဆန္ဒပြုပါเนาะအခုဆန္ဒပြုလိုက်လည်းရတယ်เนาะအဲ့တော့အဲ့ဆန္ဒတွေကိုယ့်ရဲ့ပူပန်မှုတွေအားလုံးကိုခြာရေးပါအဲ့တော့အဲ့ဒီဟာကနေပြီးတော့ခြာရေးပြီးတာနဲ့အဆောက်အအုံတွေစီကနေပြီးတော့မေတ္တာကိုခံယူတဲ့ပုံစံမျိုးတွေယူပါပြီးရဲ့အခါမှာဒီဟာလေးကိုเนาะဒီစာရွက်လေးကိုเนาะခေါင်းအောက်မှာဖြစ်ဖြစ်ကိုယ့်ရဲ့အဲမြင့်မြတ်တဲ့နေရာเนาะအလိုမျိုးပေါ့အဲကိုယ့်ရဲ့ဘယ်လိုပြောရမလဲဆိုတော့ပေါ့เนาะဒီညာဘက်ကိုမြင်တယ်เนาะညာဘက်ဖြစ်ရမယ်ဥမာကိုအိတ်တဲ့အိယာဆိုလို့ရှိရင်လည်းအိယာရဲ့ညာဘက်မှာဖြစ်ရမယ်เนาะကိုအလုံးလုံးတဲ့ဟာဆိုတော့အိယာရဲ့ညာဘက်မှာဖြစ်ရမယ်ညာဘက်မှာထပ်ထားပေးပါเนาะအဲ့တော့ပေါ့เนาะကိုအလုံးလုံးတဲ့နေရာခုံလေးပါလေးပုံမှာတင်ထားလိုက်ရတယ်အဲ့တော့ကိုစိတ်ကိုရဲ့စန္ဒတွေ wish တွေခြာရေးပါเนาะခြာရေးပြီးတော့အညာဘက်မှာထားပေးပါအဲ့တော့ဒီ reading နားထောင်နေတဲ့သူလေးတွေရဲ့အဆောက်အအုံတွေကလာပြီးတော့ပေါ့เนาะဒီ wish ကို fulfilling လုပ်ပေးပါလိမ့်မယ်လို့เนาะ fulfilling လုပ်ပေးဖို့ရှိပါအဲ့တော့ပေါ့နော်မိုးရိုးပေါ့နော်ဒီမှာဆိုလို့ရှိရင်
အင်ဒိုဆန်နော်အင်ဒိုဆန်ဆိုတော့ကြောင့်မလို့အဲ့တော့သူတို့ကကိုယ်ဘလိုပုံစံဆောက်ရှောက်နေလဲဆိုတော့ပေါ့နော်ခလေးလေးတယောက်ကိုဆောက်ရှောက်တဲ့ပုံစံမျိုးနဲ့ဆောက်ရှောက်နေပါတယ်တဲ့နော်အဲ့တော့ဟိုပေါ့နော်မင်းရဲ့တဲ့ gate လို့ခေါ်ပါနော် gate လို့ခေါ်တယ်ပေါ့နော်ဒီနောင်တတရားတွေနော်ပူဆွေးမှုတွေတောကတွေဒေါသတွေအားလုံးကိုငါတို့ပေးပါတဲ့ဒါဆောက်ရှောက်ပေးတဲ့ message နော်အဲ့တော့အထူးသဖြင့်ဒီ video နားထောင်နေသူလေးတွေမပျော်မရွှင်ဖြစ်နေတာကိုမြင်နေရတယ်နော်ပျော်ရွှင်မှုကိုဦးစားပေးနေတယ်ချို့ကတော့ပေါ့နော် heat ဖြစ်ပြီးသားလူတွေကတော့ပေါ့နော်ဘယ်လိုမျိုးလဲဆိုတော့ကိုယ့်ရဲ့ဘဝအတွက် innocent နော်လုံးဝဟိုဖြူစင်တဲ့ဆန္ဒလေးဖြူစင်တဲ့စိတ်လေးတွေနဲ့သွားပေးဖို့လိုနေပါတယ်เนาะအဲ့တော့ကိုယ့်ရဲ့စိတ်က innocent ကကလေးတွေမှာအရင်ပုံပင်တော့ကမရှိဘူးလေเนาะကလေးတွေကအမြင်နဲ့ဘယ်လိုမျိုးလဲဆိုတော့ကိုလိုချင်တဲ့ဟာလေးတွေဆိုရင်ရလိမ့်မယ်ဆိုတော့ယုံကြည်ထားပါပေါ့เนาะယုံကြည်ဖို့အတွက်လိုပါတယ်တဲ့เนาะအဲ့တော့နောက်ဆုံးအနေနဲ့ moment message လေးတစ်ခုဖတ်ပေးမယ်เนาะအဲ့တော့ today i release my old belief တဲ့เนาะအယူအဆအဟောင်းတွေကိုဆုံးလို့မယ်เนาะဆုံးလို့ပြီးတော့အယူအဆအသစ်တွေကိုလက်ခံမယ်ပြီးတဲ့အခါမှာပေါ့เนาะကိုဖြစ်နိုင်ခြေရှိတဲ့ possibility เนาะဖြစ်နိုင်ခြေ adaptive ပဲเนาะအဲ့တော့ကိုကလမ်းတစ်ခုဖောက်နေရတဲ့လူတစ်ယောက် ਨੇ တူတယ်တဲ့เนาะအဲ့တော့အနာဂတ်ရဲ့တောက်ပမှုတွေเนาะအဲ့ဒီ video နားထောင်နေတဲ့သူတွေရဲ့အနာဂတ်ကပေါ့เนาะမဟုတ်အခုဘာလို့အာရုံပြုမိလဲဆိုဒီခင်းရမ်းရောင်နေเนาะရွှေရောင်နေအာရုံပြုမိရဲ့ဒါ abandon ပဲเนาะစောနာ fire seat ပတ်အောင်အာရုံပြုမိတယ်အဲ့တို့ကြောင့်မို့လို့ပေါ့เนาะဒီ abandon ပဲပေါ့เนาะကြွယ်ဝချမ်းသာမှုစီကိုတွားနေပြီเนาะကိုယ့်ရဲ့ကြွယ်ဝချမ်းသာမှုပိတ်ဆို့မှုပိတ်ဆို့တာဘာလဲဆိုတော့အခုစိုးရိမ်မှုတွေเนาะဒေါသတွေနော်ဒီမှာဆိုရင်စိုးရိမ်မှုတွေဒေါသတွေအားကြောင့်သူပေးခိုင်းနေတာအဲ့တော့ဒီကြွယ်ဝချမ်းသာမှုကိုကိုယ့်ရဲ့ family အဆောက်အဦပေါ့နော်ကိုယ့်ရဲ့မိသားစုဝင်အဆောက်အအုပ်တွေစီအားနဲ့ကြွယ်ဝချမ်းသာမှုကို lesson ကမ်းပေးဖို့ရှိတယ်အဲ့တော့ကဘာအသက်စီကိုသွားမယ်နေရာအသက်စီကိုသွားမယ်ကိုယ့်ရဲ့အချို့သူတွေဆိုရင်နေရာပြောင်းလဲတယ်နော်အဲ့လိုမျိုးတွေရှိတယ်အဲ့တော့ကိုယ့်ရဲ့အနာဂတ်အသက်စီကိုသွားဖို့အတွက်ကိုဘာလို့သူတို့ကတောင်းလဲဆိုတော့စိတ်ပူမှုကိုသူတို့စီကိုပေးပါတယ်ပြီးတဲ့အခါမှာပျော်ရွှင်မှုနဲ့တောက်ပါမှုပေါ့နော်ဒီစိတ်ချမ်းသာမှုတွေနဲ့ကကလေးလေးတယောက်လိုမျိုးပဲပေါ့ဘာမှအပူပင်မရှိဘဲနဲ့သူတို့ပေးတဲ့အရာကိုလက်ခံဖို့အတွက်အစဉ်အသင့်ပြင်ထားပေးပါတယ်နော်ဒါကတော့အခု dividend ကပေါ့နော်ဟိုတဲ့ကနေပြီးတော့ ancestral healing energy လေးရသွားလိမ့်မယ်ကိုယ့်ရဲ့အသောရှောက်တွေစီက healing energy လေးရရှိသွားလိမ့်မယ်လို့ယူဆပါတယ်အဲ့တော့ပေါ့နော်ဟိုဒီ package ယူထားတဲ့သူတွေအတွက်ကတော့အဲ healing ဟိုအားလေးရမယ်ပေါ့နော်အဲ့တော့ healing meditation လေးရပါလိမ့်မယ်နော်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်နော်အဲ့တော့မိုးပြောချင်တာကနော်အဲ့တော့ energy နော်ဒီ healing စရှိတဲ့ပေါ့နော်ဒီအရာတွေနော်ကိုယ့်ရဲ့ကောင်းမွန်တဲ့အရာတွေရဖို့ဆိုလို့ရှိရင်ကောင်းမွန်တဲ့လမ်းကြောင်းအသစ်ကိုရဖို့ဆိုလို့ရှိရင်အဟောင်းတွေကိုဆွံ့လွှတ်ရမယ်ဆိုတဲ့ message လေးရပါတယ်နော်ဒီ reading မှာပေါ့နော်အဲ့တော့အားလုံးကျေးဇူးတင်ပါတယ်နော်နောက် reading မှာပြန်တွေ့ကြပါမယ်ဒီ ancestral healing လိုချင်တဲ့သူတွေနော်အဲ့တော့ healing meditation လိုချင်တဲ့သူတွေနော်ဒီ ancestral နဲ့ပတ်သက်တဲ့ healing လာပြီးတော့ပေါ့နော် package လိုချင်တဲ့သူတွေက messenger နဲ့လာပြီးတော့ဆက်သွယ်ရပါတယ်အားလုံးကျေးဇူးတင်ပါတယ်နော်အားလုံးကိုလည်းမေတ္တာပို့ပေးပါတယ်ကောင်းမွန်တဲ့ energy တွေလည်းပေးလွှတ်ပေးပါတယ်နော်ပြန်ကောင်းကြပါစေအဆင်ပြေကြပါစေလို့လည်းဆုတောင်းပေးလိုက်ပါတယ်နောက်ရီတင်မှာပြန်တွေ့ကြပါမယ်တတ